အဖြစ်ပြက်ကကြာခဲ့ပါပြီကျွန်တော်ပထမအဆုံးချစ်ဦးနဲ့တုန်းကကြုံခဲ့ရတာပါ1990တပိုက်လောက်ကဆိုပါတော့အချိန်တွေကကြာခဲ့ပြီဆိုပေမဲ့ကျွန်တော်အတွက်ကတော့မနေ့တနေ့ကလိုပဲခံစားမှတ်မိနေတော့မှာပဲဒီတုန်းကကျွန်တော်တက်က24လောက်ပဲရှိပါဦးမယ်ချစ်စခင်စားချစ်ဦးဆိုတော့သူရောကိုရောတယောက်ကိုတယောက်အရင်ချစ်ခဲ့ကြပါတယ်ကျွန်တော်ကဒီတုန်းကအလုပ်ကမရှိဘူးဗျကောင်မလေးကတော့ထဲချုပ်စက်ုံတစ်ခုမှအလုပ်လုပ်နေပါတယ်သူတို့က shift နဲ့အလုပ်ဆင်းရတာဆိုတော့အလုပ်ပြန်ချင်းကြရင်မူးချုပ်ပါတယ်ကျွန်တော်ကသူပြန်လာချင်းဆိုရင်တော့သူတို့စက်ရုံဝင်တာကိုသွားပြီးကြိုပါတယ်နှစ်ယောက်သားစကားလေးတပြောပြောနဲ့စက်ရုံကပေးထားတဲ့အဆောင်အထိအတူလမ်းလျှောက်ပြီးပြန်ပို့ပေးပါတယ်သူတို့စက်ရုံဝင်တာကပတ်ဝန်းကျင်မှာကလူနေအိမ်တွေပဲမရှိဘူးဗျစက်ရုံရဲ့မျက်နှာချင်းဆိုင်ဘက်အချမ်းမှာလည်းမျက်ပင်ရှည်ကြီးတွေနဲ့ကွင်းပြင်ကြီးပဲရှိပါတယ်လမ်းတစ်လျှောက်မှာလည်းလမ်းမီးကမရှိတော့လမ်းကမှောင်နေပါတယ်မီးမရှိတဲ့လမ်းလေးမှာပဲနှစ်ယောက်သားစကားလေးပြောပြောနဲ့ညာတဲ့ကောင်မလေးကိုပြန်ပို့ပေးဖြစ်ပါတယ်တရက်တော့ကျွန်တော်တို့အဖေရဲ့ရွာကိုပြန်ပြေးလှုပ်ဖို့ကျွန်တော်တို့မိသားစု၃ယောက်လုံးရွာကိုသွားဖို့ဖြစ်လာတာနဲ့ကျွန်တော်မှမလိုက်ချင်လည်းပဲဖေးရွာကိုလိုက်သွားရပါတယ်အစကတော့3ရက်လောက်ပဲနေမယ်လို့စီစဉ်ထားပေမဲ့တကယ်တမ်းကျတော့10ရက်လောက်တောင်ကြာသွားပါတယ်အဲ့ဒီတုန်းကခုခေတ်လိုမျိုးတယ်လီဖုန်းတွေဘာညာလည်းမရှိသေးတော့တယောက်နဲ့တယောက်ကလုံးဝဆက်သွယ်ပြတ်နေပါတယ်ဒါကြောင့်ကျွန်တော်လည်းရန်ကုန်ပြန်ရောက်တဲ့နေ့မှာပဲကောင်မလေးလှုပ်တဲ့စက်ရုံကိုကောင်မလေးကိုကြိုဖို့ညဘက်ကျတော့ထွက်လာခဲ့ပါတယ်ကျွန်တော်လည်းကောင်မလေးကိုစောင့်နေကြနေရလေးမှာကျွန်တော်ကောင်မလေးပြန်လာမှကိုစောင့်နေတော့တိတ်ကြကြတော့မစောင့်လိုက်ရပါဘူးခက်မောင်မောင်လမ်းလေးမှာကျွန်တော်ကောင်မလေးတယောက်တည်းလမ်းလျှောက်ပြီးလာနေတာတွေ့လိုက်လို့ဝမ်းသာသွားပါတယ်သူကလည်းကျွန်တော်စောင့်နေရကိုမြင်သွားတော့ကျွန်တော်ဘက်ကိုဥတီပြီးလာနေပါတယ်ကျွန်တော်ကဝမ်းသာရနှုတ်ဆက်ပြီးမြင်သူကတော့စိတ်မကောင်းဖြစ်နေတဲ့မျက်နှာနဲ့ကျွန်တော်ကိုကြည့်နေလို့ကျွန်တော်လည်းစိတ်ပူသွားပြီးဘာဖြစ်လို့လဲအလုံးမအဆင်မပြေလို့လားကျွန်တော်တော့ရမ်းကြသွားလို့လားလို့မေးပေမဲ့သူကဘာမှပြန်မပြောဘူးဗျသူ့ကိုကြည့်ရတာကျွန်တော်ခီးသွားနေတာကြားလို့စိတ်ကောက်နေတာထင်ပါတယ်ကျွန်တော်တို့နှစ်ယောက်လည်းခက်မမောင်လမ်းလေးတိုင်းစကားမပြောဖြစ်ပဲအတူလျှောက်လာကြပါတယ်သူတို့ဆောင်လာကိုရောက်တော့ကျွန်တော်လည်းနှုတ်ဆက်ပြီးပြန်လာခဲ့ပါတယ်စိတ်ထဲမှာတော့မကောင်းဘူးဖြစ်နေတာပေါ့နည်းပြန်လောက်ဆိုရင်တော့စိတ်ကောက်ပြေးသွားမှာပါလို့ပဲစိတ်ထဲမှာဖြည့်ပြီးတွေးထားလိုက်ပါတယ်ဒါပေမဲ့တကယ်ကတော့ကျွန်တော်တော်လေးစိတ်မကောင်းဘူးဖြစ်နေပါတယ်မနေ့ဖက်ကျတော့လည်းကျွန်တော်အဖေခိုင်းထားတဲ့ကိစ္စတွေလိုက်လုပ်နေရလို့ကောင်မလေးစိတ်ုံကိုသွားတွေ့ဖို့မမိလိုက်ပါဘူးဒါကြောင့်ထုံးစံအတိုင်းပဲညကြမှာအလုပ်ကအပြန်ကိုသွားပြီးစောင့်တော့မယ်လို့ဆုံးဖြတ်လိုက်ပါတယ်အဲ့ဒီနေ့ကကျွန်တော်မှညကဖို့စောင့်ရတာတကဘာလောက်တောင်ကြားတယ်လို့ထင်ရပါတယ်ည9နာရီလောက်လဲကြာရောဆက်မစောင့်နိုင်တော့ပဲကျွန်တော်ကောင်မလေးရဲ့စိတ်ုံဘက်ကိုစော်ပြီးထွက်လာခဲ့လိုက်ပါတယ်ကျွန်တော်ကောင်မလေးကိုစောင့်နေကြတစ်ပင်အောက်ကိုရောက်တော့9နာရီ15လောက်ပဲရှိပါသေးတယ်ကျွန်တော်လည်းကောင်မလေးလာမဲ့လမ်းဘက်ကိုတစ်ပင်မှောင်တဲ့ကနေမျောနေတော့လေတစ်ချက်အဝေးမှာနှာခေါင်းလေးကိုအပုပ်နဲ့တက်ရလိုက်ပါတယ်အတွေ့အထဲမှာတော့အကောင်းသေးတစ်ကောင်မြတ်တော်ရဲရှိနေပြီထင်တယ်လို့ပဲတွေးပြီးခပ်ပေါ်နေလိုက်ပါတယ်မစီမဆိုင်လေးတစ်ချက်အဝေးမှာကြက်သိန်းနေဖြန်းကနေထလာပါတယ်အမှန်တကယ်ကဒီနေရာကကျွန်တော်ကောင်မလေးကိုစောင့်နေကြနေရပေမဲ့ဒီနေ့ကျမှစိတ်ထဲမှာမတိုးမတန့်ဖြစ်နေပြီလို့စိတ်ထဲကနေဖျားစာတွေရွတ်နေမိပါတယ်ခုနပြောသလိုမတိုးမတန့်ဖြစ်နေတော့လူကဟိုကြည့်ဒီကြည့်နဲ့ရှောက်ကြည့်နေပြီကမှပူဆိုးသွားပါတယ်ဘာဖြစ်လို့လဲဆိုရင်ကျွန်တော်ရဲ့ခက်လန်းလန်းမှာလူတယောက်ရက်နေရကိုမှောင်နဲ့မသေးမကွဲမြင်လဲရလို့ပါအဲ့လူကိုမြင်လိုက်တဲ့အချိန်မှာကျွန်တော်လည်းခေါင်းမွေးတောင်ထောင်သွားသလားထင်ရလောက်လန့်သွားပါတယ်ဘာကြောင့်လန့်သွားလဲဆိုတော့မသိပါဘူးကျွန်တော်လည်းမှောင်ထဲမှာဘာလုပ်နေရလဲလို့သိချင်လို့တီးစားကြည့်နေတော့ဘုံကနေကျွန်တော်ရှိနေတဲ့တစ်ပင်ကတစ်ခိုင်းကျိုးကြလို့လန့်သွားပါတယ်ကျွန်တော်ပြန်ပြီးခုနလူရှိတဲ့နေရာကိုပြန်ကြည့်လိုက်ချိန်မှာတော့ခုနမှောင်ထဲမှာရက်နေတဲ့လူကိုမတွေ့ရတော့ပဲကျွန်တော်စောင့်နေတဲ့လမ်းရဲ့တစ်ဖက်ချမ်းမှာကြော်ပေးပြီးရက်နေတဲ့ကျွန်တော်ကောင်မလေးကိုတွေ့လိုက်ရလို့အရန်အံ့ဩသွားပါတယ်ကျွန်တော်ကလှမ်းခေါ်မယ်လို့လှုပ်တော့မှပဲကျွန်တော်မျက်စိရှိတယ်မဲ့သူကပျောက်သွားပါတယ်ကျွန်တော်လည်းမျက်စိတွေကထင်အောင်ထင်မှားဖြစ်နေရများလားလို့ထင်လိုက်မိပါတယ်ဒါပေမဲ့ကျွန်တော်ထင်မှားတယ်ဆိုတာကိုတော့ကျွန်တော်ကောင်မလေးရဲ့တငယ်ချင်းနဲ့အဲ့ဒီညကတွေ့တဲ့အချိန်ကျမှကျွန်တော်သိလိုက်ရပါတယ်အမှန်တကယ်ကတော့ကျွန်တော်ကောင်မလေးကကျွန်တော်ခီးထွက်သွားတဲ့9ရက်မြောက်နေ့မှာပဲလမ်းဖြတ်အကူမှာကားတစ်စီးကတိုက်မိလို့ကွယ်လွန်သွားတယ်ဆိုတာနဲ့ဒီနေ့ကသူ့ရဲ့ရက်လည်နေ့ဆိုတာကိုသိလိုက်ရပါတယ်တကယ်ကတော့သူကကျွန်တော်ကိုနှုတ်ဆက်ဖို့လာစောင့်နေရဆိုတာနောက်ဆုံးမှကျွန်တော်သိလိုက်ရပါတော့တယ်